Tendoye Thanksgiving Lama Jaro Tu Jizuro Chimonsia Bepsibare Dame Jama Dine Thanksgiving Message Samongo Jama Hobyoma Hobabu Jizu Dita de Dudia Jang Jama Biobiame Jatting Aging Yama B Australian Embassy Ma Lolo Dating Aging up Jore Chin a Pui Dio Gare တရားကြတော့တန်ယုံကိုကျေးဇူးတင်စကားလာပြောတယ်။ဘာလာပြောလဲဆိုရင်နင်တို့ဩစတြေးလျတန်ယုံကသူ့သားကိုဗီဇာပေးလိုက်လို့တဲ့။သူ့သားကအခုအတီးတွေခူးတယ်တဲ့ငရုတ်တီးတွေခူးပြီးတော့တရက်တရက်ဆိုရင်မြန်မာငွေ အဲ့ဒါ true story။ဒါကျွန်မပြောတယ်။I message လေးကျွန်မမိသွားပြီလို့ပြန်ပြောပြစမ်းလို့ကျွန်မဘိုင်ဘာနဲ့ပြောခါမှသူပြန်ပြောပြတာဖြစ်တယ်။ကျွန်တော်တန်ယုံကိုသွားပြီးဂျေဆုတင်စကားပြောတဲ့လူကျွန်တော်မရှိပါဘူး။ဒီကနေ့ကျွန်တော်ဖာဖျားခင်ဟာနေ့ချိန်နာရီစက္ကန့်တိုင်းမှာကျွန်တော်ကိုအခမဲ့လေးရှိခွင့်ပေးတယ်လို့စာပို့တောက်ပို့ဝုပို့နေပို့ဘာတစ်ခုမှလိုလေသေးမရှိအောင်ပြင်ဆင်ပေးတဲ့ဖာဖ
ma jaru jisu jin ne sei ne win la bu chi mwan bu sei khan twa bu be phit par de cha ni ne di kini nugbat taw ko you are not forgotten lo na me pe tha par de phyar khin jano chuma ro tiao si ko ma ma me ba bu so de chao jaw pyu bwa rong ga pan ni sait de pan sait de lo pyo de kha ma jaw bmo ai ma pan ta myo be sait da ba ai pan ta myo le ko yang song sait de akhu di ya ama yi de anti yi de ga tik khwa ri yu ja de tik khwa ji be sait tik khwa ri ho ain ga ne di ain te khwe yu ja bwa ja jama tik khwa ro ma sait bu ba phi lo di pan be sait le so di pan su de ne alaw le hla da ma ho da ba me yang song sait de ကျမတွေ့တိုင်းရောင်းပေးဖို့ပြောတယ်မရှိသေးတဲ့ရောင်ဆိုရင်ဝယ်တယ်မရောင်းရင်လဲတောင်းတယ်တောင်းလို့မရလို့ရှင်လဲညဘက်မှာတငယ်ချင်းတွေနဲ့တခိုးတယ်အဲ့လောက်ထိဖြစ်တယ်အတီတမျိုးပဲစိုက်တယ်တခါမန်လေးအိမ်မှာနေဖြစ်တဲ့ခါမှာလဲမန်လေးရောက်သွားလဲကျမဒီတမျိုးပဲစိုက်တယ်အဲ့ဟိုရောင်းဆုံးစိုက်တာဖြစ်တယ်မန်လေးမှာတော့ ပြောခဲ့မှာတောက်ဝဲလို့ရတယ်လေအဲ့တော့ဘာဖြစ်လို့ဒီပန်းမဲ့စိုက်တယ်လဲလို့ပြန်စဉ်းစားကြည့်တယ်ကျမဒီနေ့ပြန် သူတို့ပြောတယ်မေဘီအဲ့ဒါကြောင့်လားလို့ကျမပြန်စဉ်းစားလေကျမတတိမရအောင်ဒါမဲ့အဲ့တမျိုးပဲစိုက်တာဖြစ်တယ်အခုအိမ်ပြန်သွားရင်မလေးအိမ်မှာလည်းအပမရှိတော့ဘူးဗမောအိမ်မှာလည်းမရှိတော့ဘူးပျောက်ကုန်တယ်အဲ့တော့ဂျာမန်လူမျိုးတွေရဲ့တန်တာတွေပုံပြင်တစ်ခုရှိတယ်ဖျားသခင်ကတဲ့ဒီအပင်တွေကိုဖန်ဆင်းပြီးတော့နာမည်ပေးတဲ့အခါမှာပန်းပင်လေးတစ်မျိုးကသူ့နာမည်ပေးဖို့ကြံခဲ့တယ်တဲ့ ຈັ່ງເຄເຣຄາມາໂຕຍະອັນຕິເຕລິນະໂອລອດຟໍກັດມີນໍໂລໂອບີປິໂອໄລເດອັນຊິເດອ້າຍຄາມາພະຍາທະຄິນກາອໍດີນີ້ດີໄຊງກາເນສາປີໂລນິຍະນາເມກາຟໍກັດມີນໍໂລນາເມຕືຍາເມໂລປິໂອເດຈັມມາໄຊເດປັນຟໍກັດມີນໍປັນຜິດເດອ້າຍ້ອງສົງນີ້ສູເດເນຈາຈະຊຸຍຕິເມນໍອ້າຍໂລຄາລີຈາຍຈັມມາໂລກາອັນດັນດາຣີຈັ້ງສາແທ້ມາມາບາບາອູ အဲ့အရန်အဆွဲမြူွားနဲ့လို့တရိတ်ဆန်တွေကိုနာမည်ပေးတာအာဒါနော်အဲ့ဒါဂျာမန်လေဂျန်ဖြစ်တယ်အဲ့တော့ခါလီကြရင်ကျွန်တော်တို့ကဒီ forget me not ပန်းလေးလို့ပဲဖျားခင်ကျွန်တော်ကျမတို့ကိုခြံခဲ့ပြီလားကျွန်တော်ကိုမိတ်ဝါပြီလားကျွန်တော်ရဲ့မိသားစုကျမရဲ့မိသားစုကျမဆုတောင်းနေတဲ့အတန်ဖျားကြားမှကြားရဲ့လား
ကျွန်တော်ပဲကြော်သွားပြီးသူများကိုကောင်းချီးပေးနေသလားပေါ့နော်ဟိုမိမများမိတ်သွားပြီလားလို့မိကုံမိချင်တဲ့အခါမျိုးတွေ့ကြုံမျိုးရှိကောင်းရှိပါလိမ့်မယ်တွေ့တဲ့ပြီကိုမျိုးလေးနေတဲ့အရာချက်ချင်းမဖြစ်လာတဲ့အခါမျိုးကိုစောင့်စားနေတဲ့အရာဟာကြားလာနေပြီဆိုတဲ့အခါမျိုးကိုဆူတောင်းနေတဲ့အရာခုထိအဖြစ်များသေးတဲ့အခါမှာကျွန်တော်ကျမတို့ဒီမိကုံလေးတွေအထဲမှာပဲတင်တာ ဒီကနေ့သမီးလေးချစ်တဲ့ဖတ်သွားတဲ့အကြံပိုက်ကဣတီလာလူမျိုးတွေလည်းဒီတိုင်းပဲခံစားခဲ့ရတာသူတို့ရဲ့ကြင်ကြင်ဖျားခင်ကိုကြောခိုင်းမိခဲ့တဲ့အတွက်ကြောင့်ဖျားကတောင်မဲ့ယူဒပြည်ကိုဘာဗလုန်တွေရဲ့လက်ကင်တုပ်အနေနဲ့ဖမ်းဆီးခေါ်ဆောင်သွားခြင်းခံရတယ်မြောက်ပိုင်းဣတီလာလူမျိုးတွေကိုအရှူရီလက်ထဲကို ကျောက်စီခဲ့တာဖြစ်တယ်။ဖျားသားသမီးတွေနောင်တရပြီးတော့ပြန်အော်ခေါ်ခဲ့တဲ့အတန်ကဟိရှာ59ငယ်16မှာဇေယုန်ကလည်းထာဝရဖျားသည်ငါ့ကိုစွန့်ပစ်တော်မူပြီ။ဖျားရှင်ဒီငါ့ကိုမေ့လျော့တော်မူဟုဆိုလေတော့ဇေယုန်ဆိုတာဖျားရွေးကောက်တဲ့လူဒီကနေ့ဖျားခင်ရဲ့အသင်းတော်ငါ့ကိုမေ့သွားပြီငါ့ကိုစွန့်ပြီလို့ညှိတော်ခဲ့တဲ့အတန်ရှိပါတယ်။ စင်တုခအချက်တည်းအပြည့်နဲ့ခံစားရတဲ့အခါမှာအဲ့ဒီအတန်ကိုဖျားကြားတယ်ဖျားရွေးကောက်တဲ့လူတွေရဲ့အော်ဟစ်ညှိသားသားဟုဆိုလေတော့ငယ်15မှာမိမသည်မိမိဖွားတော်သားကိုမတနာသည့်တိုင်အောင်မိမိနှုတ်ဆုတငယ်ကိုမေ့နိုင်တယ်လို့အကယ်၍မေ့လျော့တော်လဲတင့်ကိုငါမမေ့လျော့ငါသည်ကိုလက်ဝါနဲ့တင့်ကိုစာထုတ်ပြီး ပြောချင်တာကအင်ဂရိတ်လုပ်ပြီးပြီးအင်စကရိပ်လုပ်ပြီးပြီးဂရီထိုးထားပြီးပြီလို့ပြောတာမေ့စရာအကြောင်းရှိဘူးသင်ဤမျိုးယိုးဒီငါရှိမှအစင်ရှိတယ်ဖျားပေးတဲ့ဂရီတော်ဖြစ်တယ်ဒီကနေ့ကျွန်တော်ကျမတို့ရောက်စီတိုင်းညီတော်တဲ့အချင်းရှိဘူးပါလိမ့်မယ်ကိုရောသမီးကိုမေ့သွားပြီလားခြံခဲ့ပြီလား ကြော်သွားသလားလို့မိကုံမိတဲ့အချိန်မှာဖျားခင်ရဲ့အဖြေကဒါပဲနိုးဆိုးတငယ်နိုးတိုက်တဲ့အမိခင်ဟာကိုသားသမီးတွေကိုမိသွားမိသွားမယ်နေငါမမိဘူးလို့ပြောတဲ့ဖျားဖြစ်တယ်မမေ့ရအောင်ကြပေးစာထိုးထားတယ်ဖြတ်လို့လည်းမရဘူးမေ့ကျင်တိတိုင်အောင်မေ့လို့မရဘူး တဲ့မျိုးယိုးဟာငါရှိမှအစဉ်ရှိတယ်။မမမမရက်တီသွားနိုင်မှုဖျားခင်အာမခံချက်ပေးတာဖြစ်တယ်။မိစရာအကြောင်းလုံးဝမရှိပါဘူး။ကျမအမေသားသမီးခုနှစ်ယောက်ထုံကားပါပဲ။ဆူတောင်းတဲ့ခါကတိုင်းမှာခုနှစ်ယောက်စလုံးရဲ့နာမည်ကိုဆွဲကင်ပြီးတော့ဆူတောင်းတယ်။ခန္ဓာအင်းကိုတွားပြီးတော့ဆူတောင်းတယ်။ကျတော့အိတ်နေចောင်းကပြန်လာလို့ တက်လို့တက်တက်ပြီးပြန်လာရင်ကျတော့ရဲ့အိတ်တဲ့ချိန်တည်းမမှန်တော့ဘူးလေ။နေဖြင့်ထိုးအောင်အိတ်နေချင်အမေဘေးမှာဆုလာတောင်းပေးတယ်။ကြောက်သိတယ်။ကြောက်အဝေးသွားနေလဲအဲ့လိုဆုတောင်းပေးနေကြောင်။ကျတော့ဘုံဘုံအိမ်ကအခန်း6ခန်းရှိပါတယ်။ခန်းတစ်ခန်းတိုင်းကိုဆုတောင်းပေးတဲ့အမေဖြစ်တယ်။တစ်ခါမြေးတယ်။စကိုးရောက်ရှိ။အားလုံးရဲ့နာမည်ကိုဆွဲကင်ပြီးတော့ဆုတောင်းပေးတယ်။မမေ့ဘူး။ အမေမဆုံးခင်အတိကမြစ်6ယောက်ရှိခဲ့ပါတယ်။ကျမသူမလေးနေ့ရောက်3ယောက်စီရတယ်။အဲ့ဒီမြစ်6ယောက်စလုံးနာမည်ကိုပါအောင်မေ့ပြီးတော့ဆူတောင်းပေးတယ်။နိုးဆိုးတဲ့မိခင်မေးစရာအကြောင်းရှိဘူး။ကျတော့ YouTube တို့မှာသတင်းတို့မှာ Facebook မှာတွေ့ဘူးပါလိမ့်မယ်။ကလေးလေးကိုကြွကြွအိမ်မှာထဲအမိုက်ပုံးမှာထဲပြီးပစ်ထားခဲ့တဲ့ဟာမျိုးရှိပါလိမ့်မယ်။ဒါမျိုးမိခင်ရှိကောင်းရှိလိမ့်မယ်။ ဒါပေမဲ့ငါဖျားခင်နေ့ကိုမေ့စရာအကြောင်းမရှိဘူးခင်ဗျာထို့တာတယ်ဖျားခင်ကျွန်တော်တို့မေးမိတဲ့အခါငါ့ကိုများမေ့သွားပြီလားမမေ့ပါဘူးဆိုတာကိုဒီကနေ့ထပ်မှန်ပြီးတော့အာမခံချက်ပေးချင်ပါတယ်အဲ့ဒါလိုမေးခွန်းမေးတာကကျွန်တော်ခက်ခဲကြက်သေးလာတဲ့အခါခါတိုင်းမှာအဲ့ဒါကရေရှည်ဖြစ်လာတဲ့အခါခါတိုင်းမှာ ကျွန်တော်မေးလေမေးထရှိတဲ့မိကုံပဲဖြစ်တယ်။ကျွန်တော်ကျမတယောက်ချင်းစီပဲ
ဖြစ်နေတဲ့အတွေ့အကြုံမဟုတ်ပါဘူးဖခင်ရဲ့သူရဲ့ကောင်းတွေရဲ့တသားမှာလဲဒီပရက်ရှင်ကာလဆိုတာရှိကြတယ်ကျတော့အစင်မပြေပါဘူးဆိုကမှပဲနေမကောင်းဖြစ်လိုက်သေးတယ်နာတာရှိယောဂဆွဲလိုက်သေးတယ်ပတ်စံမရှိပါဘူးဆိုမှဒုက္ခနောက်တပူထရရာမျိုးကိုယ်ကခက်ခဲနဲ့ကိုယ်တော်မှ လုံးလုံးနေပြီးရှာနေပြီးဆိုတဲ့အချိန်မှမျိုးမှာသူတပားရဲ့လွယ်မှားစွာဆွဲခံရတဲ့ခါမျိုးပြစ်တင်ဝေဖန်ခံရတဲ့ခါမျိုးရှိတတ်ပါတယ်ဒါအင်္ဂလိပ်စကားပုံကရှိတယ်ဒုက္ခပြဿနာဟာတစ်ခုတည်းတယောက်တည်းဘယ်တော့မှမလာဘူးစစ်တတ်နဲ့လာတယ်အဲ့ဒီခါကျရင်အထူးဆောင်မဟုတ်ဘူးကျွန်တော်မှာခိုကိုးစရာကျွန်တော်ကမမေ့တဲ့ဖန်ဆင်းတဲ့အရှင်ရှိတယ်ဆိုတာဒီကနေ့အားပေးခြင်း ਨੇ ဆရာမထူရာလည်းသန့်စ်ဂီဗင်းမန့်မှာဘာလို့သန့်စ်ဂီဗင်းမပြောဘဲနဲ့ဒီစကားပြောတယ်လဲကျွန်တော်တင်းတော်ထဲမှာရှိပါတယ်မျော်လင့်တော့မရဲတော့တဲ့အခြေအနေမျိုးရှိနေတဲ့သူရှိဆရာရှင်ကပြီးခဲ့တဲ့ပတ်မှာကျွန်မဟိုအရင်တပါအင်္ဂလိပ်လို I'm waiting for something လို့ပြောတဲ့အခါမှာအဲ့ကြောင့်တသက်ခံလိုက်တယ်အဲ့ကြောင့်တသက်ခံဒီနေ့ကျွန်မအားပေးဖို့တသက်ဖြစ်တယ် You are not forgotten Piakin engraved Lutara. Jarity of Chinsi at Namego to give you to happy up to there. Dawi letema Gidabinya Shinji Ataswa Shi. Ye do do no Atato Sora. Get musician. Temple ma Pia Baymandoma, praise and worship Usau Nijari. Choir director. To get godly men. ဆူတောင်းခြင်းအားကြီးတဲ့သူဖခင်ရဲ့လူတွေကိုတွန်တင်ဆုံးမတာတကယ်ဝါရှစ်လီဒါဖြစ်တဲ့အာတကဒါဝိဒ်တဲ့ချင်းအစ်တစ်ရေးလိုက်တိုင်းရော့အာတလို့ပြောလို့ရှိရင်သူညှိပြီးတော့ဥဆောင်ပြီးတော့တဲ့ချင်းတိုက်နေကြဒီနေ့ဆရာပါလို့ပေါ့ချင်းခေါ်တိုက်ပြီးခွာဒါရက်တာဒါဝိရဲ့တသက်ခံချက်တွေနားမဆောင်အောင်ကြားတဲ့ သူကိုယ်တိုင်ဖျားသားသမီးတွေကိုဆုံးမသွန်သင်ဟောပြောတဲ့သူချီးမွမ်းတဲ့သူအတ္တရဲ့တတ္တမှာစိတ်တကြပူတယ်ဖြစ်တယ်။ဆာလံ89ခုနှစ်မှာအတ္တရေးဆက်တာဖြစ်တယ်။အတ္တဘလောက်ထိစိတ်ညစ်လဲစိတ်ပျက်ခြင်းတို့ရောက်တယ်မျက်စိမိတ်ပြီးတော့မပြောနိုင်ဘူး။စိတ်ပူပန်ခြင်းရှိတယ်။ဘာပြဿနာဖြစ်တယ်လဲတော့ကျွန်တော်မသိဘူး။သူ့မှာခက်ခဲပြဿနာရှိတယ်။ တောင်ပြားသခင်ကိုမေကုန်းနဲ့များကြီးမေးတယ်89ခုမြောက်တော်ဆာလာအငယ်9ကနေကိုမှာအာတရဲ့နှလုံးသားထဲကမေးတဲ့မေကုန်းနဲ့ထာဝရဘုရားသည်အစဉ်စွန့်ပစ်တော်မူမီလောနောက်တစ်ပံကျေးဇူးအလင်းမပြုတ်ဘဲနေတော်မူမီလောဂရုဏာတော်သည်အစဉ်ကုန်ပြီလောဂရုတော်လည်းကာလအစဉ်အဆက်ပြည့်လိမ့်မီလောဖခင်သခင်သည်တနာခြင်းကမေ့လျော့တော်မူသလို အမြတ်ချက်တဲ့ဖြင့်စုံမဲ့ခြင်းဂိယူနာတော်ကိုချုပ်တီးတော်မူသလိုမေကွန်ပေါင်းများစွာအဲ့ဒီချက်တဲ့ခက်ခဲတဲ့မှာမေးခဲ့တယ်အိမ်မပြောဘူးစိတ်ညစ်တယ်စိတ်တကြတယ်ဒါရှင်ပေတျုကပြောတာလေချစ်သူတို့ တင်တို့စုံစမ်းစရာဘို့ယခုခံရတော့မိစစ်ချင်းအရာကိုကတင်တို့နိုင်အံ့ဩပဲရောအရာဖြစ်တူထင်မှရအံ့ဩခြင်းမရှိနဲ့တိပေခန်းကြီးလေးအငယ်စနစ်မှာဒီချိန်မှာကျူးလူမျိုးတွေအများကြီးဆက်ခံရတယ်ခရိယန်တွေခရစ်တော်နောက်လိုက်တဲ့တွေ့တယ်ခရိယန်ဂျူးတွေအများကြီးဆက်ခံရတဲ့ခါမှာအဲ့လိုကြက်တဲ့ခက်ခဲဆင်းရဲဒုက္ခခံရတဲ့ခါမှာမအံ့ဩပါနဲ့လို့အားပေးထားခြင်းဖြစ်တယ် တရားဟောကျတဲ့ပုံမှမထအောင်ဟောပြောနိုင်တဲ့တရားဟောမင်းသားကြီးချာဟတ်တန်စပာဂျန်ချာစပာဂျန်စိတ်တကြင်ကြခဲ့ဘူးတယ်တရားဟောနေမိလောင်တယ်လို့ထပြောပြီးတော့လောင်လဲမလောင်ဘူးလူတွေကြိတ်ကြိတ်တိုးထွက်ပြေးတဲ့အချိန်မှာဖိုးကြီးဖွားကြီးတွေဝါတာဒါကြောင့်သူအပြစ်ဖို့ချင်းခံရတယ်လူငယ်လေးဘဝမှာရုပ်တရက်အောင်မြင်လာပြီးတော့ဘုရားခင်များစွာအသုံးပြုခံရတဲ့တရားဟောမင်းသားကြီး သူတရားဟောချက်စောက်တယ်များရှိပါတယ်။ဟိုးရှေးအင်္ဂလိပ်စာနဲ့ရေးထားတယ်။ဖတ်ရရနားရရခက်တယ်။တပုံးမမထအောင်တရားဟောပြောတဲ့အောင်မြင်တဲ့ချာစပာဂျန်
စိတ်တကျခဲ့ဘူးတယ်ဒါရဂျွန်ဖလက်ချာတို့အန်ဒရူးဘော်နာတို့သူတို့ရဲ့တက်တာမှာမြေရာအောင်မြင်ခဲ့တာပဲတကယ် godly pastor praying pastor စိတ်တကျခဲ့တဲ့အချိန်ရှိတယ်အဲဆိုရင်ရှင်ပေါလုကကိုတမတိကျမ်းစာကိုအများဆုံးကောက်ရေးခဲ့တဲ့ဘုရားခင်သုံးတဲ့ရှင်ပေါလုကြီးကိုရင်သူဒုတိယဆောင်အခန်းကြီး1ရဲ့အငယ်10မှာညီကိုတို့အာရှိပြည်၌ငါတို့ခံရသောဆင်းရဲခြင်းတည်းဟုသောအသက်မလွတ်နိုင်ဟုထင်ရ၍မခံနိုင်အောင်တိုင်းတက်အလွန်လေတော့ဆင်းရဲခြင်းခံရကြောင်းကိုသင်တို့မသိဘဲနေစေခြင်းကငါအလိုမရှိမူရင်းဂရိစာကိုဒီကျမ်းပိုက်ကိုဖတ်ကြည့်တဲ့အခါမှာရှင်ဘောလူခာသေခြင်းစိတ်ပေါက်သွားတဲ့အထိစိတ်တကြတယ်လို့ပြောတာဖြစ်တယ် We are afflicted so much သေခြင်းတဲ့အထိအလောက်ထိခံရတယ်အဲ့တော့အစင်မပြတ်ဝမ်းမြောက်ကြပါအစင်ပြတ်ဆုတောင်းပါရရနိုင်ကျေးဇူးတော်ချီးမွမ်းပါလို့အမြဲတမ်းအားပေးတဲ့ရှင်ဘောလူထောင်တည်းကနေလှမ်းရေးလိုက်တဲ့အားပေးစာတွေရေးတဲ့ရှင်ဘောလူအရှမိုင်းနာတာကီကိုရောက်တဲ့အချိန်မှာအများကြီးညင်းဆဲခံရတဲ့အချိန်သိချင်းစိတ်ပေါက်ခဲ့တယ်လို့စိတ်သက်ကြပွဲအဲ့အကြောင်းကိုနင်တို့မသိဘဲနဲ့နေစေခြင်းကငါအလိုမရှိဘူးတဲ့ဒါပေမဲ့ဘုရားခင်ကယ်တယ်တဲ့တောင်းဆက်ပြီးဆုတောင်းပေးပါတဲ့သူ့ရဲ့သာသနာခေစဉ်ကိုလှမ်းရေးလိုက်တာဖြစ်တယ်အဲ့ရှင်ဘောလူရဲ့ဗဇက်ကဒါမျိုးစကားထွက်တာကျတော့ယုံကြည်မှယုံမယ်နော်သူရေးထားတယ်ကိုရင်သူအတင်းတော်ကိုဒုတိယစာဆောင်မှာရေးလိုက်တာဖြစ်တယ်ဒါပေမဲ့ရှင်ဘောလူအိုက်မှာပြီးသွားတာမဟုတ်ဘူးအဲ့ဒါနဲ့ဇလံပြီးသွားတာမဟုတ်စိတ်ကြကြပြီးသေသွားတာမဟုတ်ဘူးစပရဂျင်ရဲ့နောက်ဆုံးနေ့ရက်တွေကစိတ်ကြကြခဲ့တာဖြစ်တယ်သူမိမဘေးကနေအားပေးပြီအန်ဒရူးဘော်နာစိတ်ကြကြပြီးသူဂျာနယ်မှာရေးခဲ့တယ်ဘုရားခင်ကမတုံ့တော့ဘူးလားငါရဲ့ close friend တွေမိတ်ဆွေကောင်းတွေငါကိုမကျင်နာတော့ဘူးလစ်လျှူပြီငါပဲ unholy ဖြစ်သွားသလားရေးခဲ့တဲ့စာတွေအများရှိ John Fletcher will the Wesley John Wesley ကသူ့ဘာပြောလဲ He is the most godly man on the face of the earth လို့ပြောတာကဘာပေါ်မှာသူ့လောက်တန်ရှင်းကြီးညိုပွဲကောင်းတဲ့ပုဂ္ဂိုလ်မရှိဘူးလို့John Wesley ကဂျွန်ဖလက်ချာကိုပြောခဲ့တာဖြစ်တယ်။ဘုရားခင်မျက်မှောက်တော်ဟာသူ့ရဲ့အတ္တမှာဘလောက်ကြီးတကိုးကြီးတလဲဆိုရင်သူယုံကနေကိုဟောတဲ့ဝင်သွားလိုက်ရှင်သူ့လှုပ်ဖို့ဆောင်ပဲတဲ့အားလုံးကအတ္တတိတ်သွားပြီးတော့အမဂလိုရီရှိတယ်ဆိုတာခံစားရတယ်။သူစိတ်တကျပြီးတော့သိခဲ့ရတယ်။ရှင်ဘောလူစိတ်တကျစရာ in the midst ofaffliction မှာသူပါပြောလေကိုရင်သူဒုတိယဆောင်ခန်းကြီးတက်မှာပဲအငယ်၄၅၆ခုနှစ်ကျတို့ဖတ်ကြည့်တဲ့အခါမှာရှင်ဘောလူပြောဆင်းရဲခြင်းအမျိုးမျိုးကိုခံရပေမဲ့လေဘုရားသခင်ရဲ့ကျေးဇူးပြုခြင်းရဲ့တသက်ခြင်းဟာပုံများတယ်တဲ့ဘုရားကြောင့်ဆင်းရဲခြင်းခံရပါတယ်ဒုက္ခပြဿနာရှိပါတယ်ဒါပေမဲ့ဘုရားခင်ရဲ့ခရစ်တော်ရဲ့ကြီးစုတော်ဖြင့်ငါတို့ခံရတော့တတ်တာချင်းတွေအလွန်များပြားတယ် The spirit comforts us လို့ပြောတာသူ့ရဲ့ဝိညာဉ်တော်ဟာမြဲတမ်းနှစ်သိမ့်ချင်းပေးတယ်အာတကကောဘလို့ညှိကုံချုပ်လိုက်တယ်သူ့ရဲ့တတမှာသူ့ရဲ့ညီးသွားခြင်းကိုအာတဒီလိုစိတ်ပြတ်တဲ့ချိန်စိတ်ပူပန်တဲ့ချိန်အေးပြတ်ပြီးတော့စိတ်တကျတဲ့ချိန်မှာသူ့ဘာပြောလဲညအခါနဲ့လိုက်ငါသည်ကိုတချင်းကိုဆင်ကျင်၍သူစိုးခဲ့တဲ့တချင်းတွေသူဥဆောင်ခဲ့တဲ့တချင်းတွေသူတင်ပေးခဲ့တဲ့တချင်းတွေပိမှန်တော်မှာနေညမပြတ် prison worship လေးလုပ်တဲ့ leader ရေနော်ညအခါနိုင်လဲငါသည်ကိုတချင်းကိုဆင်ကျင်၍ကိုစိတ်နှလုံးနဲ့ဆွေးနွေးတဲ့ဖြင့်သူရဲ့စိတ်နှလုံးထဲကဆွေးနွေးတယ်ငါဝိညာဉ်ဒီစစ်ဆေးခြင်းကိုပြုတယ်သူရတဲ့အဖြေကပါလေ။သာရဖျားရဲ့အမှုတော်တွေကအောင်းမိပါမယ်။ရှေးကာလ၌ကိုတော်ပြုပူတဲ့အောင်းမိအောပွဲတော်အမှုတော်ကိုအောင်းမိပါမယ်။
Bureau Mudamiaro go, Saint Jean Yue, Saint no Mudo Yarugo, Mwesso me. Pia King Ale, and Be Mido Pia, Jim Yat de Pia Pitale, Sora Pian Sinsa Sinjinida. Goro the Aunt Obero Mudogo, Bureau Mutta de Pia Pite. Naso Nge Sakoma, Salankuna Sakune. ကိုယ်တော်ဒီတမုတ်တရား၌ကြွတော်မူ၍လမ်းခရီးတော်ဒီကျဲဝန်းတော်ရည်တွင်ရှိသဖြင့်ခြေတော်ရာတို့ဒီမထင်ရှားကြပါပြောချင်တာကအခုသူဖြစ်တဲ့ခံရတဲ့ဒုက္ခပြဿနာနားမလည်နိုင်တဲ့အရာသူနားမလည်ပါဘူးတဲ့ဒါပေမဲ့ဖိအားဘယ်သူလဲဆိုတာသူနားလေတယ် Yirema, Pia Chia, Shamatu Yababu Pia Jong goes in Nalebu Jorum Tanemu. Dabi met Pia Gauni Dajamulu Guru Lumio Chin beat it, Dweja, do Wamio me look so that tapjate Digne, Jano Jamaru Nago, mate Dwabi la, look. Suit down ele, a bo babe. พระเจ้าตะแลมัสมามาไม่ทูช้าบ่ลูกสิทธิ์ตัจจลุณีบาผิดลุษิทัพปิอาเปชินเนี่ยยูอาร์นอทฟอร์กอตเทนพระองค์ก็งาไม่เมบูลูกပြောတယ်ဖျားငါအောင်မေတယ်ငါတတိရတယ်လို့ပြောတယ်ဖျားဖြစ်တယ်ငါကပီးထိုးထားတယ်လို့ပြောတယ်ဖျားဖြစ်တယ်ဟီဘေးစကားမှာဇခါလို့ခေါ်တယ် Zakai de beka, remember lo think lo de beyare, recall lo de beyara. Ni jau senzara, ni o omeda. Biro shi, pian pian biro recall lo dali. Tara piakin a, tu ye ludego, tu ta ta mirego, nera omed ria biro, tara jau senzani de piapjete. Tu bere, tu bure. Bringing go let, but don't mock my maid at Piapset. That in Bella, so ye. Do that the meade, do goes on your cheated to the air, suit down down. Throw ye, say the na say. Spusin as a net, suck a need it a moot ya, you moose on ye need it a yare. Throw ye, suck a jin, commit mende. Throw ye, vows they love me chinny, promise they pin it chinny. Ah, long to since I'll mash it up there. မိစရာအကြောင်းရှိဘူးဒါကြောင့်မလို့တမချန်းစာမှာဇခဖျားသခင်အောင်မေ့တော်မူတဲ့တတိယတဲ့ဆိုတဲ့စကားကိုနေရာ30တကြိမ်တိတိရေးထားတယ်ဆိုတာနားလေရတယ်အဲ့ဒီအောင်မေ့ခြင်းကဘာတွေအောင်မေ့တယ်လဲအနေငယ်ကြည့်မယ်ဆိုရင်ကပ္ပဦးကြာခန်းကြီးရှေ့ငယ်တက်မှာမိုးတွေရေလွှမ်းမိုး ပြောင်းတရား90ရွာပြီးတဲ့အခါမှာသာရဖျားခင်ကလည်းနောအေးနဲ့အတူတဲ့လေထမ်းမှာရှိတဲ့တိရစ္ဆာန်အပေါင်းတို့ကိုအောင်မေ့တော်မူတယ်တတိယတဲ့ဇာခါဘောက်ကျန်စကုအငယ်29မှာတောရုံနဲ့ဂမောရာဂျန်ကြီးကိုမိမိုးလောင်ကျွမ်းပြီးတဲ့အခါမှာဖျားခင်ကအာဗြဟံကိုအောင်မေ့တော်မူတယ် တည်တယ်လေအာဗြဟံဘာဂိန်းလုတ်ခဲ့ပြီးတော့သူ့တူလေးရှိတယ်လေအဲ့ရမှာလွတ်တယ်ဒါပေမဲ့အဲ့ဒီအချိန်မှာဖျားခင်အောင်မေ့တတိယတာသူကဘာဂိန်းလုတ်ခဲ့တဲ့အာဗြဟံကိုအောင်မေ့တယ်ခေါင်းကြမ်းခိုင်း30အငယ်20မှာယာကုပ်ဟာကလေးတွေ10ယောက်တမီး10ယောက်ရပြီးတဲ့အချိန်သူတကယ်ချစ်နှက်ချက်နဲ့တဲ့ရခေလကလေးမရသေးတဲ့အချိန်မှာ ဖျားတကင်ဟာရခေလကိုအောင်မေ့တော်မူတဲ့ဖြင့်သူ့ကိုသားပေးတယ်ရောတက်လေးကိုရခဲ့တာဖြစ်တယ်ဖျားအောင်မေ့တယ်ချမ်းမထားဘူးညကုတ်ရဲ့တဲမှာတဲ၄ဆောင်မှာမိမ၄ယောက်ဂျန်နဲ့မိမ၃ယောက်စလုံးကလေးတွေတပြွတ်ပြွတ်မွေးနေတဲ့အချိန်မှာသူတကယ်ချစ်ချစ်နဲ့ချက်လို့ယူတဲ့ရခေလကသူ့ကို ဖျားခင်အောင်မေ့တယ်ထမရကြခိုင်းနှစ်24မှာအေဂုတုကဖျားသားသမီးတွေရဲ့ညီတော်အောင်ဟစ်တောင်ဖျားခင်ကြားပြီးတဲ့အခါမှာအာဗြဟံဣဇက်ယာကုပ်တို့နဲ့ပြုတ်ထားတဲ့သူ့ရဲ့ဗြိဉ်ကိုသူအောင်မေ့တယ်
ပြားသခင်ရဲ့အောင့်မေ့ခြင်းဘုရားခင်ပြစ်လို့မထားဘူးဆိုတာကိုဒီကနေ့ကျွန်တော်တို့တပံသိမယ်နားလည်ယုံကြည်စေခြင်းနဲ့ဘုရားကအောင့်မေ့တဲ့ဇခါလို့ပြောလို့ရှိရင်အောင့်မေ့ယုံတရိယယုံပြန်ပြီးစဉ်းစားယုံတသက်ပဲလားလို့မေးချင်ရှိတယ်ဟိဘေးရဲ့စကားမှာဇခါနဲ့အမြဲတမ်း action ပါတာဖြစ်တယ်လက်တွေ့ပါတာဖြစ်တယ်ဘုရားခင်ဟဲငါနေ့တရိယလိုက်တာဆိုပြီးဒီတန်းပြစ်ထားတာမဟုတ်ဘူးနော်အေးနဲ့အတူတင်မောရသိစံအားလုံးတရိယရဲ့အခါမှာဘုရားခင်ကလေဝလာစေပြီးတော့ ပြုံးပေါက်တွေအားလုံးကိုဆိုးလိုက်တယ်အာဗြဟံကိုတတိယတဲ့ခါမှာလောသနဲ့မိသားစုကိုအလွတ်ပြေးခိုင်းပြီးသားဖြစ်တယ်ရခေလကိုတတိယတဲ့ချိန်မှာရခေလကိုဝင်ရှိစေတာဖြစ်တယ်အေဂုဒုကသူ့သားသမီးတွေအော်ဟစ်ညီသားတန်ကြားတဲ့ခါမှာသူပြုထားတဲ့ဗြိဉ်ကိုအောင့်မေ့ခြင်းနဲ့သူတို့ကထွက်မြောက်လာအောင်ကိုပြင်ဆင်ပေးတဲ့ဖျားဖြစ်တယ်ပြောချင်တာကဇခါ plus action practically လုံဆောင်တဲ့ဖျားဖြစ်တယ်ဒီကနေ့ဖျားအောင့်မေ့တယ်အောင့်မေ့တယ်ဆိုပြီးဘာမှမလုပ်ပေးတဲ့ဖျားမဟုတ်ဘူးကျွန်တော်ကျမတို့ဖျားခင်တရားရတယ်ရှန်ဆောင်ရဲ့အသက်တာမှာဖျားခင် one more chance in the last minute မှာပေးခဲ့ပါတယ်တရားသူကြီးမဆာခန်းကြီး16အငယ်28မှာရှန်ဆောင်ကိုဖိလိပ္ပိလူတွေဖန်သွားပြီးတဲ့အခါမှာနောက်ဆုံးဒီခွင့်ရတစ်ခုတော့ပေးပါဆန်းဆောင် ဆုတောင်းနေရှန်ဆောင်ကလည်းအိုးအရှင်ထာဝရဘုရားအကျွန်ုပ်ကိုအောင့်မေ့တော်မူပါအကျွန်ုပ်မျက်စိနှစ်ဖက်ကိုဖောက်တော်ဖိလိပ္ပိလူတို့၌တပြိုင်နက်အပြစ်တံကိုပေးနိုင်မည်အကြောင်းယခုတစ်ချိန်မြတ်သာခွန်အားကိုပြန်ပေးတော်မူပါဘုရားဟုထာဝရဘုရားဆုတောင်းပေးမှာအကျွန်ုပ်ကိုအောင့်မေ့ပါဇခါလုပ်ပေးပါ one last chance ကိုပေးတနာတော်မူပါဘုရားခင်ပေးတယ်ဇေယခေါန်တန်းတိုင်တို့ကိုလက်ရလက်ဝဲနှစ်ဖက်နဲ့ကင်မိပြီးတော့တွန့်ထက်လိုက်တာအဲ့မှာသူ့ကိုဟာတာလုပ်ပြီးတော့အန်တတိန်မန့်လုပ်နေတဲ့သူတွေဖိလိပ္ပိမင်း၅ပါးရှိပါတယ်ဖိလိပ္ပိယံသူတိုင်းပြီးမှာအဲ့ဒီ၅ပါးစလုံးနဲ့အတူယောက်ျားမိန်းမကလေးသူငယ်အားလုံး၃000တရားတာဖြစ်တယ်ဒါကြောင့်ရှန်ဆုံ ဘုရားခင်အောင့်မေ့တယ်နောက်ဆုံးချိန်နေမှာပြင်လေအောင့်မေ့ပါဘုရားခင်မမေ့ပါဘူးတိုင်းရှန်ဆုံးအသက်ရှင်စင်ခါလာတက်ခဲ့တဲ့သူတွေထက်ဆိုရင်သူရဲ့ last minute အောင့်မေ့ပါလို့အတနာခံဆုတောင်းတဲ့အချက်မှာဘုရားခင်တာရွဲ့များတဲ့လူတွေကိုယံသူတွေကိုတည်ကြည်စေတာဖြစ်တယ်ရှင်လူကခရစ်ဝင်ခန်းကြီး29ကနေ49ကိုကြည့်တဲ့အခါမှာခင်ယေရှုကားတိုင်းပေါ်ကဖြစ်ပျက်ဖြစ်တယ်အဲ့မှာဆွဲထားတဲ့လူစုနှစ
ကျွန်တော်ကိုတင်လို့လို့ကြည့်ရပြီဆိုတဲ့အချိန်မှာကျန်တဲ့တမလူစုကဘာပြောလဲဆိုရင်မိမိအပေါ်ကိုဆုံးမရွက်တင်ဒီဣသူနီသူအပြစ်တောင်ခံရပြင်ဘုရားခင်ကိုမကြောက်တလို့ငါတို့ဒီကိုပြုတော့အပြုမိကြောင့်ပြုမိတဲ့အပြစ်ကြောင့်လျောက်ခံရတဲ့ဖြစ်ရတရားသဖြင့်ခံရကြတယ်ဣသူကအဘယ်ပြစ်ကောင်မှမပြုဘူးဆိုပြီလေ အဲ့လိုတငယ်ချင်းကိုဆုံးမပြီးခရစ်တော်စီကိုလက်ပြီးသူပြောတဲ့စကားကအငယ်49မှာတခင်ကိုတော်ဒီနိုင်ငံတော်ကြီးလက်ကြွလာတော်မူတော့အခါအကျွန်ုပ်ကိုအောင်းမေ့တော်မူပါဇခလို့ပြောပါနော်ဟုရှောက်ဆိုတော့တခင်ယေရှုနောက်နေ့မှာအဖြေပေးတာမဟုတ်ဘူးယေရှုကလည်းငါအမှန်ကန်ဆိုဒီကယနေ့တွင်တင်တဲ့တင်ဒီငါနဲ့အတူပရတိတူပုံနိုင်ရှိလိမ့်မည်ဟု မိတ်တော်မူတယ်အောင်းမေ့ပေးပါနော်တတိယပေးပါနော်လူဆိုးပါဘာအလူအတမှမလုပ်ခဲ့ဘူးကောင်းတဲ့အချင်းဆက်ဘာတစ်ခုမှမရှိဘူးသူအပြင်းလဲသူခံရတဲ့လူဆိုးတခင့်ကိုပြောလိုက်တာကိုရောနိုင်ငံတော်တည်လက်ကြွလာတဲ့ခါမှာသူ့ကိုစီးရင်သွင်းပေးပါနော်တတိယပေးပါနော်လူဆိုးတယောက်ရဲ့နောက်ဆုံးထွက်တဲ့မတိုင်ခင်မှာအတနာခံလိုက်တဲ့စကား အောင်းမေ့ပေးပါလို့ပြောတဲ့စကားကိုဘုရားခင်လေ့လျူမရှုနိုင်ပါဘူးဒီကနေ့ပဲပရတိတုပုံမှာငါနဲ့အတူရှိမယ်ဘုရားခင်ပါလို့ကျွန်တော်ကျမနေ့ရှိလာမြတ်စုတောင်းတန်ကိုမေ့ဆရာရှိတယ်သူ့ကိုကိုးစားနေတဲ့သူသူ့ကိုဖယံနေတဲ့သူသူ့အလေးလာကိုဆာငတ်မသိပြီးတော့နေ့စဉ်တက်ရှင်နေတဲ့သာသမီတွေရဲ့စုတောင်းတာ
ไอ้ดิตาตะมี้ก็พยาเขมิเสียท้องสั่นชื่อดล่ะชื่อป่ะอือโนซุตัวเงินเลี้ยงก็ไม่เขมิก็ไม่เลยแม้ตัวไม่จําชื่อโนซุไม่เปล่าเนี่ยจม้าดิเต็นหนอมาอปัดใต้จม้าเลสเซนนุษเสร็จปกกูชื่อกูดูเลยจม้านี่กองล่ะตัวเดียวไปอปัดเส้นล่ะเลสเซนนุษเสร็จอ่ะဖြစ်တယ် ဒီကနေ့ဆီမောက်လက်မဆွဲနှုတ်ဆက်ရသေးဘူးလွန်ခဲ့တဲ့၃ဘာမှာဒူလေးပေါ်မလာဘူးဒါကြောင့်ကျွန်မအိမ်လိုက်သွားတာဖြစ်တယ်အောင့်မေ့တယ်ကျွန်မတတိယတယ်ကျွန်မသားမဟုတ်ဘူးကျွန်မရဲ့နှုတ်ဆက်သူငယ်မဟုတ်ဘူးဒါပေမဲ့ဒါမျိုးလူကိုတောင်မှကိုအောင့်မေ့နေတာကျွန်မအစိုးဖြစ်လက်ပြင်ရင်ကိုကိုအမြဲတမ်းနှုတ်ဆက်တဲ့ပုဂ္ဂိုလ်ကိုကိုစီရင်တဲ့မှာရှိတယ်ဒူလေးနေမကောင်းရ
need it, Tatamidi. Piablo little shoe nightly. Tamia jew, Dama, can't you beat it, Piadi? The Mayas win stowed us on, can you in the same man? He's a give me a dinner, sweet at chain. He's a give me the let tea and no mina lay you. Oh, Tarapia, a genoa de shade on night, this are sounded, sounding not sing alone, it gin you. Net that domu the dime pew jungle. Oh, mate, Domuba. To Piojanaga, who his giddy arome. He shall lap your baby. Jasga lare, me the arome. Teach him his gim, ye, me quenne, piago, tea and bago, let be do pioraga. A genoha, shade or ma, this are sonny. Be not solely net and alone at ginny. Grow net that domu de dime pukere iago. The tea ya beba look suit down like that. อัจฉนุต้องมาอีหูอลงโจ่เล่ถ่าวราพะโอสุตองเลยเฮชาอ่ะเปลี่ยนไปชื่อได้เปลี่ยนเล่ไข่น่ะฉะฉินพะคินตัวเฮชาหานั้นรออเลตะไดงโกไม่หยอดติพะคินฉะฉินสุตองตันอ้อมเมไปบาลุสุตองเนตันฉะฉินตริยะเปลี่ยนเล่ไปตะเปียวเลยต้องเยด้วยมานี่หาอนาเปี่ยวไปดอ ไปมันดอกกูเปลี่ยนจักขึ้นยามิฉะฉะกระดิบไปดาဖြစ်တယ်เจ้าแกไม่เมิบบ่จารย์สุตองตองตูจ้าเลยจารย์เมียเยกูตูเมียนไปได้พะဖြစ်တယ်ဒီกระดิจนเราจมารุญัมปัญญังขาเมียเยจ้าบ่าเลยวาเมียวลุจ้าเลยเมียเยกูจมาทีนี้ไม่ပြောลุบ่าวจนเราจมารุบ่าจ้องจ้าเลยเมียเลย วันเนี้ยจริงปูซวยจริงอภิเมียจริงส่งซ้ายอ่ะอลนจาจริงแค่ๆปฏิณาทุกข์อติจอมเมียจาดล่ะจรุเยวิญญ์ญงเงินจริงสิดล่ะพระเกอ้าลงอ่ะเมียเยก็หมดหมดดิตอนดาวิกก็ပြောတယ်ศาลา 96ตูซอตูเวชมุยละไปเตยไปบีบีเสลีนิตาโหปีดีปีอายุลุกหันซองไลทะเปเตยช่องเนี่ยได้ตาวิยะยะเลยอ่ะรออัจฉินอ่ะรอก็โกรธหมั่ยอยู่อัจฉนุเมียเยดุกูบู้รอแท้มาแท้ตอมุบาเสียนดอไนสิบาดิมะหุบรอกรออมุยไปบา เนี่ยมาจ่าได้ตูป่ะไปตึกค้านท่าได้ตูเลยไปเนี่ยดาใบแม้สะเลนิดลงๆไอ้หลอตั้วล่ะตึงช่องทะเปียะได้เฉยมาตูอัตตะกูอันเดียอยู่เด้ที่เฉยมากาตาမျိုးมาพิลิปิลุละกะเนี่ยตูลุမျိုးบ่สุตองนี่ได้เฉยมากูรออ้อมไม่ไปป่ะตูเมียเยฤดิโกแลบู้รอแท้มาเว้ถิถาไปป่ะกูรอเยบู้มาไอ้บ็อกซี้มาตูจ่าได้เมียเยฤดิโกถิถาไปป่ะ สิ้นดอนเนี่ยแหละชื่อบาเดหมกล่ะสิ้นบามัดทาไคนาติเดพระเกมาสิ้นสออุชิเดโซราดาวิติปิดายงจีปิดาဖြစ်တယ်มาลคิคันจิตงเงสะช่องมาทาวรพระโกจောက်ยืนล้วยนามดอกโกอ้อมเมดอตุรุอพุชื่อดอนน่ะสิ้นไนมัดตาเลชื่อบาเดอะบุ๊กออฟรีเมมเบรนซ์
Piago Jow Yun Bido Namarogo Aume Dotu. Paya at the Gojijin Nama go the dia aume that to the go piagin to ye book of remembrance ma tetare. Tawida ti lo piorabo. To Yaya Leare Piku Aume Baba. To me ere go buro tema tetarongba. See in hema matabi de mahula look meda. Thou digging it to no jamaro, and ye do all hit mo jida, me judging go piaki, alahata and pissy. To me, ne. Tori all his suit down there, to chappy by eh. Do ye seeing sa o ma she? Shin bid you, but Tomasa, kind doya in ye send it ma. Tamuga, Taurabjadi, Chama do to go, chishu do moody. ตรุสุตองจิงก็เลยหน้าถองดอมูเดดูเสียปิตอตุรุก็กาพยาเกเมญนาล้วยไล่เดพยาก็โกซ่าได้ตุคริตตอยงจีได้ตุดันเผ่ามาชินคันได้ตุผิดเดตรุเยตรุก็จี้ไปเดตรุเยสุตองจิงก็เลยหน้าถองไปเดพยาเยหน้ารอเนี่ยญัสิตอละกาไม่ปุ ละตอกก็แลซีนซะออกมาอะเส้นเมมัททาเลชื่อป่ะเนี่ยนอกซ้อมปยาเตจังคันชิมาตัตตมะตะสึกกูพื้นเนี่ยคํามากองเกณฑ์บ่มานายแว่หลอกอาหลงใส่ใหญ่ตัวดิพยาคินเปลี่ยนโนชื่อมาชวยยิบเปลี่ยนบ่มาตันชินตูอปองด้วยเปตนาเนี่ยอตูสักกัจจิมีชื่ออนันตะบ้าง ก้องกินตะมังอะลุบไปนี่อังเกเลมามีชูโรนันดาบองอีอโคอังเวดีตันชินตูโรอีปัทนามะเนอตูจมารุเยสุตองตันเนอตูดิเบมามีชูยาเยเยตะเกนันดาบองเนอตูก้องกินตะมังอีเลแทกะพยาคินเยชีโดไนตะเลเดทีนี้จโนจมารุเยออฮิสุตองตัน ပြားကြပါတယ်မြေကိုလည်းဘူးထဲမှာထည့်ထားပြီမိသွားပြီလားလို့ကိုကိုကိုမင်းနေတဲ့မိကွန်းအတွက်အဖြေကယူ are not forgotten တခင်ယေရှုခရစ်တော်ကိုယ်တိုင်ခမည်းတော်ရဲ့လက်ရာဘက်မှာထိုင်ပြီးတော့ကျွန်တော်ကျွန်မအယောက်စီတိုင်းအတွက်ဆုတောင်းပေးနေပါတယ်ဆိုကမှကျွန်တော်မိစရာအကြောင်းမရှိပါဘူးမမေ့ဘူး သောဆုံးကျမ်းပိုက်တပိုက်ကဇာခရိအနာဂတိကျမ်းခန်းကြီးတင်ငယ်ခုနှစ်မှာဒါရီမင်းကြီးနန်းစံနှစ်အေဂါတတမလာဒီဟုသောရှေဘလနဆလီရဲ့နေ့တွင်ထာဝရဘုရား၏နှုတ်ကပတ်တော်သည်ဤတော်သားဖြစ်သောဘာရခိယသာပရောဖက်ဇာခရိတို့ရောက်လာ၍ဇာခရိကိုဇာခရိကဘာဗလုန်မှာနေခုနှစ်ဆယ် จงคังเคียเดพยาตาตมีดิเรฟิวจีเดยอกงาตองลงเนี่ยเยรูซาเล็มโกเปลี่ยนปิ๊ดเปียวเป็ดตวาเดမျိုးโยဘိမှန်တော်အားလုံးပြန်ပြုတ်ပြင်ဖို့ပြန်လာတဲ့သူကတကယ်ရီဖော်မာစပရစ်ချယ်လီသူတို့ရီနူဝယ်လုပ်ပေးမယ်ပုံကိုချစ်ဖြစ်တယ်ဖျားသခင်စီကလာတဲ့အတန်သူတို့အားလုံးသိတယ်ဒီနေဟိမိယတို့ပြန်လာတဲ့ချိန်မှာတော်ပြီနဲ့အဖွဲတွေလောင်းနေပြောင်းနေလေ ဘိမန်တော်ကိုဘာအုပ်နဲ့ဘာနဲ့ဖို့ပြီးတော့ပြန်မုံးမမလဲတော့ဘာမှမဖြစ်နိုင်ပါဘူးခွေးတွေဟောင်လိုက်ရင်တောင်ပြိုသွားမှာပါကဲရတာဖျားမဲ့လူတွေကသူစီရပြုတဲ့သူတွေကဖျားသားသမီးတွေပြန်လာတဲ့ခါမှာကဲရတဲ့ခါမှာဖျားသားသမီးတွေစိတ်တကြခဲ့တဲ့ချိန်ဇာခရီကိုကြားခင်တညထဲမှာယူပါရုံရှစ်ခုပေးတာဖြစ်တယ် ဇာခရီနာဂတိချံအဲ့ဒီရှစ်ခုစလုံးရဲ့တင်းကရွေးချက်ကတစ်ခုပဲရှိတယ်ငါသားသမီးတွေရဲ့အနာကအားလုံးကိုငါအောင်မိတယ်ဆိုတဲ့အသိပဲတာဝန်ယူပေးတယ်တီရန်သူတွေအားလုံးအခုကဲရအောင်ပြောင်းနေတဲ့ဖခင်မဲ့တယ်ငါမကူကွယ်တဲ့လူတွေအားလုံးကိုအကုန်လုံးအပီးစီးချေမုန်းလိုက်မယ်လို့ပြောတဲ့ဖခင်ဖြစ်တယ်ဒီချိန်မှာဒါရိမင်းကြီး ငါလာလောက်ကြာပြီဇာခရီကနောင်တရဖို့ဟောပြောတယ်နလာလောက်ကြာပြီတဲ့အခါမှာနောင်တရပြန်လာပြီနလာပြီးတော့
ပြီးလို့ရှိရင်နောင်တရပြီးနောင်တရဖို့ဟောပြောပြီးတဲ့အခါမှာဘုရားခင်လူတွေနောင်တရပြီးတော့သုံးလမှာစုစုပေါင်း၅လကြာတဲ့အချိန်ဒါရီမင်းကြီးနန်းဆန်နေနဲ့အေကတတမလဆိုတာ၁၇လမြောက်တည်ဟူတော့ရှေဘလာရဲ့၂၄နှစ်မှာဘုရားစီကစကားလာတာကဒီမှာနာမည်၃ခုအကြောင်းကိုကျွန်မပြောပြီးတော့ဒီကုန်းချုပ်ပါမယ်။ထာဝရဘုရားရဲ့နှုတ်ကပတ်တော်ဒီဣတော်ရဲ့တာဖြစ်တော် ဘာရခိယတာပယောဖက်ဇခရီတို့ရောက်လာပြီးတော့အဲ့ဒီတညထဲမှာယူပါရုံရှိခုပေးတာဖြစ်တယ်။ဇခရာယာဇခါဆိုတာယဝေရီမမ်ဘာဆိုတဲ့အသေးပဲဖြစ်တယ်။ဇခါဇခရာယာဖျားသခင်အောင်မေတော်မူတယ်တတိယတယ်။ဘာရခိယာဘာရခါဆိုတာကကောင်းချီးမင်္ဂလာကိုပြောတာ blessing ကိုပြောတာ barakaya sura ga the lord blesses pya khin yahweh blesses ko pyo da kaung chi pe da phit de ido sura ga at his appointed time so that they be phit de at the appointed time pya ye chain chet de chain ma ido ye ta phit do pya ye chain chet de chain ma baraki ye ta kaung chi Mingala Bede Piakin Payope Zakari Tando Zakaria Piakin Ami Tajamalo Payaya Changed at Chema Piakin Ami Biro Gongji Mingala Bema Pipare Samyo Nide do Dokapin Letema Mulinchi Mishibulo Matin Line Piakin Mamebu You are not forgotten Piakin Yasitango Do it Gongji Biba see Thank you.